မင်္ဂလာပါရှင်ကျွန်မဒီကာမှာဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့လေးဖြစ်အာနေရှင်ဝဖြစ်ပေါ်နေတဲ့ဆရာအကြောင်းကိုဖော်ပြပေးပါမယ်မလို့သာသူတေတီအွန်လိုင်းကဒီနေ့ဇူလိုင်လ18ရက်နေ့မွန်းလွဲ 2:15 မိနစ်အချိန်မှာအခုလိုထုတ်ပြန်ခဲ့ပါတယ်အိန္ဒိယမွန်းလွဲဝသဌာနကဒီနေ့နေ့လယ် 12:00 ခွဲချိန်ထုတ်ပြန်ချက်မှာတော့ဘင်္ဂလားပင်လယ်အနောက်အလယ်ပိုင်းနဲ့အနောက်မြောက်ပိုင်းဆက်ဆက်ပင်လယ်ပြင်မှာလေးဖြစ်အာနေရှင်ဝတစ်ခုဖြစ်ပေါ်နေတဲ့အကြောင်းနောက်လာမဲ့2ရက်ကနေ3ရက်အတွင်းမှာအော်ရီတာကမ်းခြေကိုဥတီရွေးရှာပြီးပုံမှန်တိတာထင်ရှားတဲ့လေဖြစ်အာနေရှင်ဝဖြစ်လာနိုင်တဲ့အကြောင်းထုတ်ပြန်ထားရလို့ဆိုပါရယ်တခြားသောအပြည့်ဆိုင်ရာမိုးလေဝသဌာနတွေကလေဖြစ်အာနေရှင်ဝအင်ဗတ်အခြေအနေထုတ်ပြန်တာမရှိသေးဘူးလို့လည်းဆိုပါရယ်2023ခုနှစ်စက်တင်ဘာလတုန်းကဒုတိယနဲ့တတိယရေကြီးကာလအတွင်းမိုးနှောင်းရာသီမှာဖြစ်ခဲ့တာဖြစ်ပါရယ်2024ခုနှစ်အခုပထမရေကြီးကာလမှာရယ်ရေပင်တည်သူအရေးအတွက်ကတော့မှတ်တမ်းတွေအတိအကျမကောင်းနိုင်သေးပေမယ့်အဲ့ဒီတုန်းကအရေးအတွက်ရောက်လို့လို့ဖြစ်နေတာဆိုတော့သတိထားကြဖို့လည်းပြောကြအောင်မယ်လို့ဆိုပါရစေ2015ခုနှစ်အတွင်း AR မြစ်ဖြာပိုင်းကမြို့ဝအကျွန်းပေါ်ဒေသတွေရာသီဥတုဖြစ်စဉ်မှတ်တမ်းတွေကိုလေ့လာတဲ့အခါမှာလည်းမြစ်ကြီးနားဒေသလိုမျိုးအေးတက်တဲ့ဒေသတွေတောင်မှမတ်လကနေဇွန်လအထိအပူချိန်35ဒီဂရီကနေ38ဒီဂရီထိမြင့်တက်ခဲ့ပြီးမှဩဂတ်လဇွန်လလစက်တင်ဘာလအောက်တိုဘာလတွေအထိမိုးသည်ထန်ခဲ့တာတွေ့ရပါတယ်2015ခုနှစ်အတွင်းမှာဘင်္ဂလားပင်လယ်မှာလေဖြစ်အာနေရှင်ဝ3ချိန်ဖြစ်ပေါ်ခဲ့ပြီးတစ်ချိန်ကတော့ဆိုင်ကလုန်းမုန်တိုင်းကူမန် 03B အမိယဆိုင်ကလုန်းမုန်တိုင်းဖြစ်ပေါ်ခဲ့ပြီးဘင်္ဂလားဒေ့နိုင်ငံကိုဩဂတ်လ2ရက်နေ့မှာဝင်ရောက်သွားပါတယ်မြန်မာနိုင်ငံဘက်ကမုန်တိုင်းတစ်လုံးမှဝင်ရောက်နိုင်ခြင်းမရှိခဲ့ပေမဲ့ဆိုင်ကလုန်းမုန်တိုင်းကူမန်ရဲ့တရားမှုကမုန်တိုင်းလမ်းကြောင်းညာဘက်ခြမ်းကမြန်မာနိုင်ငံမှာမိုးသည်ထိုင်ခဲ့ပြီးERD မြစ်တရှောင်ဆွေးရတဲ့ရေကြီးရေရှမ်းမှုတွေကိုကြုံတွေ့ခဲ့ရပါတယ်။2015ခုနှစ်ရေကြီးခြင်းဖြစ်စဉ်မှာတော့56ဦးသေဆုံးကလူပေါင်း2000ကျော်ရေပေးသိမ်းခဲ့ရတဲ့အကြောင်း AJ 18000ကျော်ပျက်စီးဆုံးရှုံးခဲ့ရတဲ့အကြောင်းမှတ်တမ်းတွေရတွေ့ရပါတယ်။ဒါအပြင်ဇူလိုင်လ18ရက်ကနေ22ရက်နေ့အတွင်းမှာမော်ပြည်နယ်ကရင်ပြည်နယ်တွေမှာမိုးလုံးများနိုင်က3ရက်အတွင်းစစပောင်းမိုးရဲ့ချိန်ဟာ500မီလီမီတာနဲ့အထက်ရွာသွန်းမယ်လို့ဆိုပါတယ်။မိုးရွာရက်ကလည်းပုံပြီးတော့ရှေးကြအောင်မယ်လို့မလို့သာသူတေတီအွန်လိုင်းကကြိုတင်ခန့်မှန်းခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ဇူလိုင်လ18ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်ကိုဖော်ပြပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းမှာတောင်အနောက်တောင်ဘက်ကလေတွေတိုက်ခတ်လာနိုင်ပြီးမြဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်တောင်ဘက်ကလေတွေပြောင်းလဲတိုက်ခတ်ပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဘင်္ဂလားပင်လယ်နဲ့ကပ်လီပင်လယ်ပြင်မှာမုတ်တုံတွေအားလုံးကောင်းပါမယ်မုတ်တုံလေဖြစ်အာနေဆေးကတော့ဆက်လက်အားကောင်းပြီးမုတ်တုံလေဖြစ်အာနေမြောင်တန်းလည်းထင်ရှားလာသလိုဘင်္ဂလားပင်လယ်မြောက်ပိုင်းမှာလေဖြစ်အာနေရှင်တို့ခုဖြစ်လာနိုင်ပါတယ်မိုးချင်းတွေဟာရခိုင်ပြည်နယ်အေရီတိုင်းရခိုင်တိုင်းပဲခူးတိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တရင်းနိုင်တိုင်းတွေမှာနေရာစိမ့်စိမ့်ချင်းပြည်နယ်စကိုင်းတိုင်းထပ်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ခရနီပြည်နယ်တွေမှာနေရာကျကျနဲ့ကြံပြည်နယ်နဲ့တိုင်းတွေမှာနေရာကွက်ကြမိုးထစ်ကြုံရပါမယ်ရခိုင်ပြည်နယ်တောင်ပိုင်းအေရီတိုင်းနဲ့ရောင်တိုင်းမှာနေရာကွက်ပြီးမိုးကြီးနိုင်ကမွန်ပြည်နယ်မှာဒေသလိုက်မိုးလုံးကြီးပါမယ်မိုးသည်တန်တာကြောင့်ရေကြီးရေရှမ်းမြေပြိုဘေးတွေကိုလည်းအထူးသတိပြုဖို့တင်ပြလာတာဖြစ်ပါတယ်မြမပင်လယ်ပြင်အခြေအနေကတော့မြမကန်ရတက်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်မှာမကြာခဏမိုးသည်လေပြင်းတွေကျရောက်ပြီးတော့လှိုင်းလွန်ကြီးပါမယ်မိုးသည်လေပြင်းကျရောက်စဉ်မှာရေပြင်းမြေပြင်းလေပြင်းဟာအနောက်တောင်ဘက်ကနေတနအီကို35မိုင်ကနေမိုင်40ခန့်ထိတိုက်ခတ်နိုင်ပါတယ်ဆက်လက်ပြီးတော့2024ခုနှစ်ဇူလိုင်လ18ရက်နေ့ဒီနေ့မြန်မာစံတော်ချိန်မိုးနဲ့2နာရီချိန်ထုတ်ပြန်တဲ့လေဖြစ်အာနေရှင်ဝအခြေအနေဟာဒီနေ့မြန်မာစံတော်ချိန်မိုးနဲ့2နာရီခွဲချိန်တိုက်ထွာချက်တွေရမင်္ဂလာပင်လယ်အနောက်လယ်ပိုင်းနဲ့၎င်းနဲ့ဆက်စပ်လျက်ရှိတဲ့ဘင်္ဂလားပင်လယ်အနောက်မြောက်ပိုင်းမှာလေဖြစ်အာနေရှင်ဝ low pressure area တစ်ခုဖြစ်ပေါ်နေပါတယ်။အဆိုပါလေဖြစ်အာနေရှင်ဝကတော့ပုံမှန်အားကောင်းလာနိုင်ပြီးတော့အနောက်မြောက်ဘက်ကိုရွေ့ရှားကအိန္ဒိယနိုင်ငံအော်ရီတာကမ်းခြေကိုရောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်။ဆက်လက်ပြီးတော့ရေကြီးခြင်းသတိပေးချက်ကိုလည်းထုတ်ပြန်ပေးပါမယ်။2024ခုနှစ်ဇူလိုင်လ18ရက်နေ့မွန်လွဲ2နာရီခွဲချိန်ထုတ်ပြန်ချက်မှာတော့ဒီနေ့မြန်မာစံတော်ချိန်12နာရီခွဲချိန်တိုင်းထွားချက်တွေရငုံမြင့်ဟာတာဝါမြို့မှာရင်းမြို့ရဲ့စွန့်ရင်မအောင်တပေက28စင်တီမီတာမှာရောက်ရှိနေပါတယ်။အဆိုပါမြင့်ကတော့နောက်နှစ်အတွင်းမှာရင်းမြို့ရဲ့စွန့်ရင်မကိုရောက်ရှိပါမယ်။ဒါကြောင့်တာဝါမြို့နယ်အတွင်းမှာရှိတဲ့မြစ်ကမ်းနီးနဲ့မြစ်နေပိုင်းနေထိုင်သူတွေအနေနဲ့အထူးသတိပြုနေထိုင်ကြဖို့အကြံပြုလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့မြေမကမြေရင်မြင့်တက်လာလို့ကြေးရပေါင်း120ဝန်းကျင်ရေကာတာကျိုးပေါက်နိုင်တဲ့အနေနဲ့ရင်ဆိုင်နေရတဲ့အကြောင်းဖော်ပြပေးပါမယ်။ပဲခူးတိုင်းတန်ရာရီခရိုင်လက်ရန်မြို့မှာတော့မြေမကမြေရင်မြင့်တက်လာတာကြောင့်ကြေးရပေါင်း120ဝန်းကျင်ရေကာတာကျိုးပေါက်နိုင်တဲ့အနေနဲ့ရင်ဆိုင်နေရတယ်လို့ဒေသခံတွေကဆိုပါရယ်။မြေမကမြေရင်မြင့်တက်လာတာကြောင့်လက်ရန်မြို့နယ်မြေကွအုံစုတမကြီးရမှာရှိတဲ့ရေကာတာကတော့ပြီးခဲ့တဲ့ဇူလိုင်လ4ရက်နေ့ညနေ9နာရီချိန်ကလေးကစွန့်ရတဲ့အခြေအနေကိုရောက်ရှိနေတယ်လို့ဒေသခံတွေကဆိုပါရယ်။တာကျိုးသွားရင်တော့မတွေ့ရစရာပါပဲအခုလက်ရှိမှာလည်းမြေကထပ်ပြီးတက်လာနေတယ်။နောက်ရက်တင်မှာလည်းဆက်ပြီးတက်နေမယ်ဆိုရင်ရေကာတာကတော့တောက်ခံနိုင်ပါမလားစိုးရိမ်နေရတယ်လို့ဒေသခံကဆိုပါတယ်။လက်ရှိမှာတော့လေပန်းမြို့အနောက်ဘက်မှာရှိတဲ့ကျေးရွာ20လောက်မှာကဘာတွေစပြီးပြိုနေပြီးတော့အဲ့ဒီကျေးရွာတွေကိုကာထားတဲ့ရေကာတာထိရောက်ရှိနေတဲ့အတွက်တာကျိုးမဲ့အန်နေနဲ့ရင်ဆိုင်နေရတယ်လို့သိရပါတယ်။
She got a majopapo at the day, did she want to anybody? Send your bagara, goody, lazy, I will machine devo. Tama Yimijabo, Kuru Kura, and Loni Jayare, me is Saturday, July Lazan by Lagrega, Erika Sago, Tana Sayago, the Bitana Muro Shide. Time a budget machine also we send young when that guy she got our guy. တဲ့တဲ့အတော်မျိုးပေါ့အိတ်ခွန်တစ်ထားလောက်ပဲလာပေးပြီးပြန်သွားတယ်တာကျုံးရင်အခုကမ္ဘာစပြိုတဲ့နေရာတွေကတော့အစိုးဆုံးအထင်ထားနိုင်တာပေါ့ဂျန်နဲ့ချွာသုံးစင်လောက်ကတော့တိတ်ပြီးအခြေအနေမဆိုးနိုင်ဘူးလို့ယူဆရတယ်လို့နောက်ထပ်ဒေသခံကဆိုပါတယ်မြေမခမြေကတော့အရာရင်းမြေရဲ့မြေလက်တက်တခုပြပြီးတော့လက်လုံးမှာအရာရင်းမြေရဲ့စတိုင်ဆိုလိုမြေတက်နေတာကြောင့်ဒီမြေရဲ့ဟာမြေမခမြေအတွင်းကိုအ
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်ဝန်းကျင်ကနေပြီးတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်ဝန်းကျင်ကနေပြီးတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်ဝန်းကျင်ကနေပြီးတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်ဝန်းကျင်ကနေပြီးတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်ဝန်းကျင်ကနေပြီးတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်ဝန်းကျင်ကနေပြီးတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ
ကျွန်တော်တို့ရဲ့ဒီနေ့ပတ်သက်တဲ့အကြောင်းအရာကိုပြောပြပေးခြင်းနဲ့အတွင်းကြောင်းရာကတော့လေးဖြစ်အားမြေခေါ်လိုက်မြေကာရပြေခရိုင်အိမကန်ဒီကနေအခြေခံပြီးတော့တာယာရီခရိုင်မျိုးတွေကိုဖြတ်တန်းစီစဉ်ပြီးတော့တိထောက်လုပ်ငန်းတွေရွာလိုက်ငါးဖန်လုပ်ွက်တွေရေကျုံငါးဖန်လုပ်ငန်းတွေအတွက်အကျုံများစွာဖြစ်ထွန်းပေးမယ်။မွေရတီမှာတော့မြေရဲ့တခြားမှာရှိတဲ့ မြေကြောင်တခြားမှာရှိတဲ့နေပါမျိုးနယ်တွေနဲ့ကြီးဝါရီတဲ့ကိုရေဝင်ရောက်တာကြောင့်ရေကြီးရေရှမ်းတွေဖြစ်ပေါ်လေရှိတယ်လို့လည်းသိရပါတယ်ရှင်။ဆက်လက်ပြီးတော့ရေနံကြောင်မှာရွာပေါင်းများစွာရေနှင်းမြုပ်ပြီးတော့ရွာလုံးကျွန်းရေအောက်ရောက်တဲ့ရွာတွေပါဝင်နေတဲ့ဆွဲကြောင်ကိုဖော်ပြပေးပါမယ်။မကွေးတိုင်းရေနံကြောင်မြို့မှာတော့အေရီမြေကြီးမြင့်တက်တာကြောင့်ရွာပေါင်းများစွာရေနှင်းမြုပ်မှုတဲ့ကြု
ကျွန်တော်တို့ရဲ့ရင်ဆိုင်တွေရပြီးတော့လေယာလုပ်ငန်းလုပ်ကနေတဲ့တောင်သူတွေအနေနဲ့ကျွဲနာသွဲဆန်တွေကိုရွှေ့ပြောင်းရမှာစစ်လေကမတက်နိုင်တဲ့အခက်ခဲဖြစ်ပေါ်နေကြရတယ်လို့ရင်းနှီးကြောင်းမျိုးကနေထံကသိရပါတယ်။ရုံစိမ့်ပဲမြင့်လေပတ်တွေဆိုရင်တရားလုံးမျိုးကုန်တွေတို့ကြားတယ်။တခြားနေရာတွေလည်းပဲသူတို့လောက်မစိုးရင်တော့တော်တော်လေးဒုက္ခရောက်နေတယ်။မျက်တိုင်းကြည့်တို့တာတော့ပုံမှန်ပါပ
ကိုမြင့်တွေကိုတင်းချောင်းနေရကယနေ့ကြောင်းမျိုးနယ်ကြားကိုင်အုံစုနယ်မန်မြေအုံစုကြီးဝပေါင်း30လောက်ကလည်းရေးပေးရှောင်းနေရတယ်လို့ယနေ့ကြောင်းဒေသခံသူစီကတည်ရပါတယ်။ရင်းနှီးမြှုပ်တဲ့ချွာတွေကပြည်သူတွေဟာလူတွေဒီမကပဲနဲ့တရိတ်ဆန်ကျွမ်းသားတွေကိုရွှေ့ပြောင်းနေရတာဖြစ်တာကြောင့်အစိုးရတရိတ်ဆန်နဲ့ရွှေ့ပြောင်းမှုအတွက်မော်တော်ဟာကကိုကျွမ်းနှွားတကောင်ကိုငွေကြေးခွနထောင်ကနေငွေကြေ
နာယောချောင်းတဲ့ထေချောင်းနေပြီမော်တော်ကားကတော့ပြေးရမှာပဲစီတတိတာကိုတုံးတော်အောင်ရှင်းနေတာကိုအရင်နှစ်တွေကတော့ရင်းနှစ်လို့ပြေးလာတဲ့သူတွေကိုမြို့ဘက်ကလူတွေလည်းပုံများနေပြီးတော့ဖုန်းတော်ကြီးချောင်းကလည်းကျွေးနိုင်တယ်ဖုန်းတော်ကြီးချောင်းကလည်းကျွေးနိုင်တယ်မြို့ဘက်ကလူတွေကလည်းလူတွေတင်းနှစ်တော့တိတ်မထောက်ပန်နိုင်ဘူးလို့ရင်းနှစ်ချောင်းမြို့ကတူကဆိုပါတယ်ရင်းနှစ်ချောင်းမြို့နဲ့ပူချုံရွ
ကျောင်းမြို့ကနေကတောင်းဆိုထားပါတယ်အခုနေ ARM ကြီးဟာမကွေးမြို့မှာလည်းပဲစိုးရိမ်ကျမတစ်ထောင်900စင်တီမီတာရဲ့အထက်အထိရောက်ရှိနေပြီးနောက်တည့်မှာတော့တုံးလမခန့်ကြာစင်းနိုင်တယ်လို့မိုးလို့တာနယ်စလားပြည်တော်ညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ပြီးမြေနံချောင်းမြို့ချင်းဒီကိုတော့ထည့်သွင်းထုတ်ပြန်တာမတွေ့ရသေးပါဘူးရှင်